ta thong tông ra sai xì nè ngà khu tò thà lòng là bì nì ngà thong nè nà xì nè tông khu cô la vay nà xì nè cô ra tóc ra nì mù thà bà cô nà rì a xì rà khai rì nì sai tùy mù rù a chế tò công rì Buddha does an hour and song, Jondo, night, Hokra, Ezo. Buddha, Baza, Zizra, a pine coo. Coo, which I have, a live agent. If it's a deal, Zimitagi, Buddha was a sight down of Hagarama. See as the Hagadilly, Sanabolikon, who is an Aluzi brother, or see Hagadi, said what is Buddha was a Simon Fraga. Okay. Champra Zado Buddha was a same prelo, probably by lo. Buddha was a side yosugi, Serenosumane, Rarana, Rarana, Tankarana, Renam Resumaku, Ali. Buddha made an Indian letty, then more made an Indian letty, then go made an Indian letty. Round him a swing of Buddha. Ramatawa, Ramatawa, Sangaro, a chambre to Mataba. I had lower Dumo Sazramlo. To Kalama Allah to Hudiji Bale Kalamale Musulama Allah Dung Dun Hutu the bearer. Main part of Shimuko Momo Mazo Mazan Abda through Yunkri Shao Brother Nair. But luck a strong ele. Main part of Shimuko Ne Allah Matabara Machi Yingro Buga Baza Madoga. Poor Nam Resumane. Ye, Yibige, Yunkri Shadi, Kena, Kay, Zeta for him. I young Zeta Usarabo. Kena, Kongron Loge, Kongjurabo, Makongron Loge, Makongjura. If you see where Maso Kenya Uria, Yalama, Reddy Loraga, Buddha, but aside your credit. Man, I was the world. You ever read the romance of a two, the main part of Google. Rakhinsama Muya Lubuda was a phrase. Oh, to the Rakhinsama, I remember the Hooplame, Paramzi, Tramzi, and Hamzi Buddha was a Kusi here. Shosi Brozo, Shoi Kusiko, it was Hua. Paramzi, Tramzi, and Hamzi Buddha was a Kusiko, Mani Broni other. Buddha was a good Buddha was a prime horny as a Kumumian air. But Rakhinsa was a good bro. In my lip, Buddha was a fancy draw hole. Bukum Mamiane. Well, Buddha was a good Buddha was a found draw was a Kumiane. Ya, a crab was a good Buddha was a sling also to Mule. What a kind of Miropalagama. A sand as real Malataka of a bro. What a kind of a Purimane. Yella, a rose sweet lazo. Young Buddha was a ring, Buddha was a found draw hole by his Ludiagra, Zai, if we are young. Lesson Gravo Kakon Gravo Lesson, so the Lepunga comes in the name of Sicy Brothers. Oh, ye, Taram Saka, brother, you grow. Happy Hill Hamble. How did it? Tarap and Champ right there? Mess of Bravo, she forgave, who she got that daughter on Shah. Mess of Brother Hans only Marillo, aren't you like? Poma Gona, Moam, big a wrestle, teach you. She called like this, she ma. Ranari Bogo diga, Pondogono digo, man bigge, Sadabina Usilo, Shikulo like a eh? Levanga, Molaga, Moho, Moho, Zabini, Garago, Levana, Garago, Moho, Moho, Brami, Zadigo, Demo, Embrizan, and I want to weed Mohegam, Edina Bunya Gamina. Vida moho boa man. Moho moadi. Levala molama. Alonso, Lord Nisan, you say crying a crown on the holy bray. Moho moadi. The bindi carago, Alonso, the ube and red dog to the holy bray. Moho moadi. The banda carago, Alonso, the mic can go to the holy bray.
moho moha di prami tamla loka nawa nai sari go la adi go khwi asa shi do tarisan bong nai phrase da di hodi rai dhammo yan do dida tamla nala yung ma ajo me prai mya la so do moha go prisa nandam prinya song dam raso nyan bro paikra thana Simrando Mumri Vetalo Vida Mohagam Comrido Moha Shirong Vetalo Mrezo Brajongorom Regrigo Mayantra Hotrana Krami Bradiro Dudi Venevanami Gunodomwam Pognomelia Shikogra Lekra Babongi Mrezo Bra Edena Bunya Kemina Ido Shikora lo kudo yan sirana do gra Mayamradiyo do dile Vira moho Kambrido moha shidi Bohami Phara lo varo di Mrazo Phara Sadu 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 Vabra Dara Shikha สิกองบิเกตระโลกนากรณีเกติตระกองปองอารมณ์ตบาสิมลาบีเนใส่ๆสู้ๆเนอุทุอารมณ์ใส่ปีนากาเกบอะกุบัวดอนสุเกตระมารุเอมุสุปันติมาพุทธบาตะคริเคนสิติชาอะคริเคนลุงขอบพุทธบาตะอะคริเคนพุทธบาตะสีจราชีติโกปรปราบิเกสีลคาเกพุทธบาตะไซเกี่ยวไผ่ละวะดอนามา เอ๊ะคริเคนไม่ซีบิเนี่ยพุทธบาทมาไฟเลยตะกะเรามารู้ดิมาไฟน่ะไอ้ดัลจิกิซาพระพุทธไม่ฝากกูโลกกูอยู่ตัวอ่ะยังกูลาสาระลูกขอบ่เลยสวยมิวยิอลีจองเนี่ยละเนี่ยซอเนี่ยไซมันเนี่ยพุทธบาทตะกะเสดาปัญญาอะคุณเนี่ยละเสดาสยงกฤษปัญญาอ่ม่แม้สีใสเนี่ยยังคุณเนี่ยละซอตัวไซมันพุทธบาทตะกะชะเลยชะบาบิซีเลย ตัวนี้ยังที่มากูป่าวโหลเนี่ยคงมีปรสนะเลยเนี่ยยังที่มากูป่าวโหลชาปะบิซีมายีมัดเต็มพุ่มรองโหลเลยอุรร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 ร
ဘုရားဘာသာတရားနဲမို့လေဘုရားဘာသာဝန်ထိုင်မို့ဒီစီဟိုရုံးမဆိုမရှိလို့ပြောခဲ့ပဲဖရဲကျုံးဆိုအိမ်မှာမရှိလေဒီကတခုခုဆွင့်ကျွေးဖို့ပေါင်းခဲ့ကြီးကျောင်းမှာဖရာဆောင်တုတုစုကိုပေါင်းခဲ့ရဲသင်္ခါဒီကိုပေါင်းရဲဆွင့်ကျွေးစီငရုထေရဝါဒတွေရခိုင်တွေမြန်မာဒီမှာရအိမ်မှာဖရာကျောင်းဆောင်ရှိဆိုနဲ့နဲဆိုတော့ဘာမှပြမနဲ့ဖရာဆောင်လုံးခေါ်လေဒီငရုရခိုင်တတိကတော့နဲဆောင်နေရောလေမလို့သာပြောဖရာကျောင်းကျန်အဆုံနှုံဝါဟာရဖုန်ဘရဒနယ်နဲ့ကျောင်းပရောဘရဆောင်ဘရဘရဖုန်ဘရဒနယ်လာတယ်ဘုရားမနဲ့သူမကတော့ဘမရရဖရဆောင်နဲဆောင်ဟမ်ဒီကငရောခိုင်စကားသာပြောဝေးဆောင်မဖရဆောင်နေမနီကျောင်းနေနေဖရကျောင်းဘုရားမနဲ့ဒီအိမ်တိုင်းမှာဖရကျောင်းရှိမရှိရှိပါလေဗျာဖရရှိလားမရှိလားတော့ဆိုင်ဆရာဘုရားကြောင်ရှိကဖရရှိအောင်နဲ့ရှိလားမရှိလားဆိုင်ဆရာဘုရားဟုတ်ဒီနဲ့ငရုမရစောဖရရှောင်ကိုတော်မရခိစီလူနဲ့လူသာဖရနဲ့ယပိကပါရမီစေဘအပရာသုံးစေနဲ့ဖရပိကနောက်ဆုံးဘောမှာအစွန့်ငုံပြီးဆိုနဲ့လက္ခဏာဒဂီသုံးစေနပါလက္ခဏာဒဂီရှိုက်စီပါရမီပုံရေအမဲတစေရှိဒီနဲ့ထုံမှန်အလားဆုံးအစေပစ်နဲ့လောဘသူအလားဆုံးအစေပစ်ဆုံးနဲ့ဘလောက်လှားလေပဲမင်းဘောနဲ့သူစာပြမတော့လူနဲ့မတူနဲနဲ့မင်းမထပြီနဲ့ဝက်ကလီရဟန်း
မြတ်စွာဘုရားအဆောင်တော်အရုပ်တော်မျက်စိမမိတ်ပြီးနဲ့ခရင်းဆိုလိုပဲဘာလောက်ဖလာလိပြီးခရင်းမင်းကြီးလေနော်အလူတီတောက်တောက်စီလိုခရင်းဒနာခရင်းမခေချမေလေနဲဟုတ်တယ်နဲတန်ခိခုမြတ်စွာဘုရားအဆောင်တော်လုံးဝမပြောင်းတော့မပဲမောတူတူတူတရရာဘုကတူတူတရမရာလည်းမလို့မြတ်စွာဘုရားပရိုပီယဆိုခင်ဗျာဝကလိအကောင်ဘုပုတိကာယကိုငါတရကုံမရောမှာဖရကုံမရောပရိုပီယဆိုရတော့ဒီပရိုပီယရဲ့ဆန်ရမနိုင်လားလဲမလို့လေဘလောက်လှလိဝရဲဟမ်မြတ်စွာဘုရားအဆောင်တော်အရုပ်တော်လူစားဖရမဟာလူစားယောက်ျားသူယောက်ျားမဲ့မဟာပုရိသယောက်ျားသူယောက်ျားမဲ့ရုပ်ဗုဒ္ဓနဲ့ဆောင်တော်ကလေးတက်ခါစေပီနဲ့လာနဲ့ဟမ်ရောက်မှတခါစိတ်တော်မှာကိရိစကောင်းလာလို့လောဘမရှိပြဲဒေါသမရှိပြဲမစိတ်ကကရရံရုံးမှမှိန်နေပြီဘလောက်စေပီလီဘူးလေအမှန်ကိမှန်ကိတခါတော့မလို့လေဒီမှန်တယ်ရယ်ငါတို့ဗုဒ္ဓကိုဘလောက်စေပီလီဘူးလေအာစိတ်ကလေးကရလို့လောဘမရှိပြဲဒေါသမရှိဘူးတခါရုပ်ရှိကလေးကရဘယ်မလို့အာအလုံးလေစားရဖို့တခါကရညိုရဖို့နဲ့ဆောင်းတော်ဒီနဲ့ပြစ်ဆုံးမဆော်ဘရသူဆိုရင်မဆော်ဘရဒီပရိညိမဘုရားဆိုနိုင်ပေါင်း2000ငါရာထောက်စီထောက်နိုင်နဲ့ဘာပါလဲရေခါဒီငိုရခိုင်မှာတော့ခါမဟာမင်းကိုထူလို့တော့လာနေသို့သောသာသနာသမိုင်းမှာတော့ခါမြတ်စွာဘုရားပရိနိဗ္ဗာန်ပြုလို့နှိုက်ပေါင်းလင်းငါရလောက်မှသူဂရီတိပညာရှင်တိကဝန်လာလို့သူမဟာယာနနဲ့ထေရဝါဒကိုပြလင်းခါကိုခါမဟာယာနမှာလေသူတို့အရုပ်ထူးတွေမလို့ထေရဝါဒမှာလေဖရာရုပ်ထူးတွေရမလာဆိုဉာဏ်သာသနာသမိုင်းငိုရခိုင်မှာတော့ပြိမို့တို့တို့စင်လတ်စုရမလာထားကောင်းဖရာထူးတွေနဲသူတို့သာသနာသမိုင်းမှာတော့ကသူတို့တမျိုးနိုင်မလဲနိုင်ပေါင်းငါရလောင်းဝမြတ်စွာဘုရားရံခါမရဂရီတိဝန်လာလေဂရီလာမှုပညာရှင်လေးဝန်လာပြီးကသူတို့မှာတော့ဂျင်းဖရတ်ကိုထူးရဒီကဂျင်းဖရတ်ကိုထူးရခါမတို့ထေရဝါဒဗုဒ္ဓဘာသာဝန်ဒီကလေးဖရတ်ထူးရမလဲဖရတ်ထူးရကယေကရံခါကဒီကောင်မမဟာယာနနဲ့ထေရဝါဒကဝင်ယေကရုပ်တုကမတူလေသူတို့သူတို့မှာတမျိုးငရုံးငရုံးမောထေရဝါဒမဟာယာနလေးစီဖို့လို့တက္ကရာမှာဗုဒ္ဓဘာသာမှာထေရဝါဒဆိုထေဂရီဝါဂရီအဆိုင်စာမြတ်စွာဘုရားကြီးဒီဓမ္မဝိညာဉ်ကိုမပြောင်းမပြန်အောင်မပြုပမဖေးစောပင်းနဲ့ထိမ့်သိမ့်လာစောကိုထေရဝါဒလို့ခေါ်ခាយရောက်နေရာဒေသရောက်ပြုပြောင်းရဲဖေးစောတော်ဝါဒကိုမဟာယာနလို့ခေါ်နှစ်ခုရှိဒီထေရဝါဒငါနိုင်ငံရှိရဲ့မဲလို့မဲတောင်းသည်ထေရဝါဒငါနိုင်ငံရှိမြန်မာပါတယ်ထိုင်းပါတယ်ကမ္ဘောဒီးယားလာအိုသီရိလင်္ကာကျင်းရီနိုင်ငံဒီဂျပန်ကိုရီးယားတရုတ်ဒီဘက်ကမှစလို့လေမဟာယနာသူမဟာယနာလို့ခေါ်တယ်ပြုပြန်ရေးဖေးစော့တယ်ဒီဘလောက်ထိပြုပြန်လေဘာလို့နောက်ဆုံးစီကုံပြောင်းပြီဂျပန်မှာဖုံးရီမရယူရဲ့သာတို့ယူလီဘမင်းကနောက်ပိုင်းနောက်ဆက်တွေ့ကျင်ဖို့လို့ရသာသနာမပြုလာဖို့လို့ရသာအဲကြီးဒီပိုင်းယူခဲ့ဆိုပြုပြန်လာဆိုဘရဆိုတာလေဖုံးလို့ခြေရဝါဒကမပြုပြန်ရာမဖေးဆိုရမုံရောအတိုင်းဒီပိကမဟာယာနမကေတံချောင်းဝါဒကောင်းအောက်ကိုသူတို့ကဘောဒီစတာဒီကွမ်ယွန်ဒီအန်ကုံဒီသူတို့ဘက်ကလာရကွမ်ယွန်အန်ကုံကိုမရောင်ချောင်းကြီးအတိထံချောင်းလာကြီးမမမအဲ့တို့တို့ဖုံးချုံချက်လောက်ပြလို့မပြောရဲ့ချီပြီးသားသူမခရစ်ချောင်းကပြလို့ဆိုမဟာယာနရုပ်တုကိုခရစ်ချောင်းရေးဇာလာဘောဒိဋ္ဌိကြောင့်ကအန်ကုံဝင့်ပူပူနဲ့မရောမလားရဝင့်ပူပူကိုပွဲလိုက်ဆိုနေစီပေါ်တာဖို့သူကလဲရဖို့ကွင်ရောမေတော်ယန်နီဘော်ဒီစက်တတ်တယ်သူကဖရာလုံးဝါတော့ခေါ်တယ်ဖရာလုံးကွင်ရောလေတင်းတင်းတင်းတိခေါခေါပိတကားလေးစူတုံရလေသူတို့မလေစူတုံနဲ့ဘယ်ဘနာလေးဟုတ်လို့နဲ့ရေခါ
Pungi bro by the Tiawara Mahayana body that the Quila Mali. Ye Kadi Mahayana Machaka, the throw a roko jaka body that are not dine, bayedine, shong dine, through my patrol. Nadal not, huh? Yeah. You can root Tiawara, Buddha Bazarin, my jacket, but Mudima Pi, a roro. It shut up Loma, a cent on Loma. A cent on it, Tiawara. Nala brother go. Dimagi. Moro Buddha, the song away lully, and I saw song away big at the car. Huh? Oh, dim runner. A cent on it, Tiawara. Digu, be like. Is a friend yabo. Song away lully, the car, says the baby, the grillu, grillu, larabo. Molim, a two machine, a sound on air, two yellow brothers on the ऐसा भरा नहीं तू भी अवेलेबल नहीं तो यों मो सो तो ले क्रीलाइज होने क्रीन्यू फिर आप रहेंगे आपको जाने पढ़ाई सां तू डो रुक ये लोग कम ब्रो आदो सगा को मिले वाशी कम सगा ब्रो आदो मिल उम्र ने जाके जीवन ब्रो सगा बोलो सां तू डो रुक न ली बोले अ सां को तू था जो अ रोगो You can rest up to Ravana in any loha. Huh? How do you manage personal in Rafu? Can you run there? A kind of oh, so do door a song would do tazo a roco tazo on air. You need a bottle of perane, grillers on air, yoga bottle of Ravana. Rest of running us about the Dudo Ravu. How do you know? So the creators on a clean you for a friend. Hold him now. Huh? Here, what? Go with it. Hold him. Me party quill and a hug. Me part was a dear about a debon shady bonnet. You were nearly over there. Pump was a nun in there. Me part would quill and hurry. The dear with my debon, Sheila. I will yawn the hold him. Yeah? You go all on it to your noble creed on it to John Dubo. Saku on it to John Dubo. Nelly Mane, so those, so do door, rook do door, do me the Pranero to our name. Hold in there. Oh, going my shire, Pra Chow Thomas, so do door, rook do this, I say, Grigor Badagamaru. Go in my go with her. Says I say, Grigor, Pungi, Rosa. The children in him are narrow. What is that? Mahayana Nerudi, a Shang Dine, Nadong Dine, Baye Dine, Mawe Mansa Dine. Huh? It's a Paras easy like it. And Ophira Gine, huh? More Paramsi, Ramsi, and Amzi Buddha, but the Kusi is a Membage. A Kong Kong Masilo, two sodi. Huh? But I'm a young road, Paras or Yepin, Nadong Webla. Shang Song Bula, Mawe Mosa Webla, Puma Mahayana Magadro, Bodhisattva Lejanle, Bodhisattva the Pralong, Lebi Bo, Kwe Chukla Zura Phuminga, Naila, Mahayana Bodhisattva Ru, Yibu, Muro, Thea Wada Ne, Yibu Yang Bodhisattva Ru Zatwa Ne, Prajong Rau Ni, Ha? Zila, Phra Zila. Laga ya. Ye saise bhai thol ga. Na sun na migri chongdi ma ko renga ye bhai na dongdi ne. Ara na migri phongri di ko renga sing ko thong ne song ne si lo ye bhai mahayana neru di dip lage de. Ngwe kri di phong dip lage de. Ko ko namro wo kaung da ra ma lo le. Namro da gi phe da ta song ta la ba phong dip lage do. Phra lo thol lo ma la. Neru di Nadong Dine, Chong Di Song Lo, is Mosada Pramba is up for Gabby. Japongi bring you dwelling on Shinang body. Tear what up Samu Patamasura. Rematanangelmos Rosonair. E. Pashi Pasha, but I can't bring Lagamo. Rematanangelung. Hong Patamasura, eat him up. What is that a narrow crumble? Tear what up, machine grump. Safe running crab hollow. Bella Pungi, Professor Minishi,
ဘာသာကဘူးဘူးသောပြောနေမလားဖဲအစ်စားကိုဖဲပြောင်းကြဖဲကဘောဓိသရနေရုံလို့ခေါ်တယ်ဟာဒီကတကမှာမဟန္နာဗုဒ္ဓဘာသာတရားဝတာဗုဒ္ဓဘာသာလားတရားဝတာဗုဒ္ဓဘာသာပါဗျာပရိုတိုပရိုဂရက်ဆိုပြနေရုံတိလေးအိမ်မှာတောင်းလို့ပြေချင်ကိုစာတော်ကြီးတစ်ပါးကဒိုင်ရိုက်ပေါ်တော့ရပ်ပိုင်နေရုံပိုင်ရှိကဖရာကြောင့်ထက်ကရှားပလိုက်ပါလေနောက်ဆုံးဒီဇဏကပိဝင်သက်ဆရာတော်ကြောက်တော်ဂရိဖရာကိုပလူပလွန်ခါဒီဒီထက်မှာပါကကြောက်တော်ဂရိဖရာလို့ဇဏကပိဝင်သက်မရာပူရမ်းမလေရပ်ပိုင်ခြုံသီးပါလို့အဲ့လိုထုံချပါတယ်ဆရာတော်ထုံချပါတယ်ခြုံသီးကိုဆရာတော်ကြီးဒီမွန်တဲ့ပုဂ္ဂိုလ်ကြီးကအလုံးထုံပြီးချပါတယ်ရှင်ဘောဓိသတ္တရာငါတို့ဗုဒ္ဓမိုးလေတကတာမရဆတော်ပရောသသေချာမယ်ငါတို့ဗုဒ္ဓဒီပချုံတီးဆုံးပြီးလူတီးလေးမှမလည်ငင်းနေဘူးလားလေစဉ်းစားပလန်လေတွေးခေါ်ပလန်ပဲဘရတော်ဟုတ်တယ်အလူတီးစဉ်းစားညံခုံပြောလို့လုံးနဲ့ဤရခိုင်သမကအရာအထွန်းတက်ဆိုတူရှိသည်ဤရခိုင်တက်သည်ဆိုတော့ကလေးလေအမှန်ပရောလို့တကြေးမကြဆိုရှိကခုံကောက်အောင်ငါခဲ့ရင်ဒီဖုံကလေးတီးတီးကတီးဆိုရတာဤကအချောင်ပရာလေမဟာမင်းဖရာပါပါပဲဘရတော်ကြဟမ်မင်းတလေးမရှိမဟာမင်းရခိုင်ကပေါင်းလို့ဆုံးလားဟာပြမဟာမင်းမကိလေသာအရှင်တီအတာတီငခွန်တီနဲ့ဘုလားဟမ်ဒီမဟာမင်းဖရပေါ်ဘရိုသူတို့ဆိုကကာပါလုံးချုံလို့လေအခစိပင်ပညာထွန်းကားလာကောက်နေရကြလားခါတော့ဘုရားရှင်ကအထေးကိုဖောက်ပြီးရောင်ခေနဲ့ဖောက်လို့မသိလေအထေးမှာဇာရှိသီးလားချောင်ကျော်ဖရရှိအလုံးမန်ပလေးဆိုဘုရားဘာမဲထလာလို့အရှင်တာတိလေအထေမချောင်ကျော်ဖရာတို့ရှိနေဖရာတို့ကိုဖောက်ထုတ်ပေးတဲ့အထေကရအထေမဂရိဖရာတို့အဘရငမဲထဆိုဂရိနာရဘသောကိုတက္ကနာမတော်လေကောင်းကောင်းအလီမခံခဲ့ခဲ့ခရခတိုက်တီမဖရာကတော့မစီလိုက်ပြကဟမ်ဖရာတော်မလေးအင်းချမကြုံထမနေရောနေကဟမ်ရလောက်တော့တခါတော့နာမည်ကြီးပုဂ္ဂိုလ်ဒီစင်ကိုဆောင်နေထောင်နေရှိလို့နေရုတိတိပဲကြည့်တယ်ဟမ်ဖရာတို့တပ်ရလီမပေါ့ပရောမေဒါရက်ကိုပရောမေပြီးကြီးဖုန်ကြီးအေးဟုတ်တယ်စာမှုစုကြီးဘုလားခါအေးဆောင်နေရခလည်းခါနိုင်တဆေကျော်လောက်ကစာမှုစုကြီးဘုလားနိုင်တဆေကျော်လောက်ကသူရောဆောင်မြောက်စာမှုစုကြီးဘုလားရယ်မင်းဒီမှာမရောက်ကလာမဟာကျင်ဖရာလေရခိုင်သတ္တိဖရာဘရိုနာလီပြီလောက်စုကြီးမာကျင်ဖရာလို့ဘရိုရယ်ကောက်ခေါ်ဂမ္မုဒိရကြရလေရောက်ဖူခဲ့ဖို့ဝန်ငါဖုံကြီးမာကျင်ဖရာလည်းလေပြကြရရှိမခုပဲဆန်းတော့လာဘုံကြီးဖုန်စင်ကနေရုတ်ရှိမခုဖရာတို့တစားဖို့လည်းမပေါက်တော့တော်မှာတို့ချောင်ဘရွန်လိုလိုဟမ်စံခင်လိုမဟုတ်ထူလိုမဟုတ်ဂုံချုပ်တီနဲ့ရရှိလာထိုင်လို့ရှိကိုငါတို့စံကရာဆော့ရုပ်ကိုရှိမခိုးနားလည်းဘုဇောဝဒကမှာရောစံကရာဆော့ရုပ်ကိုရှိမခိုးအိုးရောကြောက်ရောဇာတို့ရှိကိုပဲမဟုတ်တည်းကိုဖရာဆိုတော့ဖရာဆောင်းတူးဆိုတော့ရှိကိုရောဘို့လေဥညာဖရာကောမဟုတ်ရာဟမ်အရှင်တိအတတိကတောက်ဂုံတိမကရကတဆောင်းလို့ဖောင်းငဲတောင်မမဟုတ်စိုက်စုရီလိုလိုချောင်းပလွန်လိုလိုဟမ်ကရရုတ်တော့ရှိခိုးပလိပရဇေတဲစီနီရှိခိုးနေတော့ဖောင်ဘူးတော့ဆောင်လို့ကြည့်ရအရုံးမကြီးဖောင်ဘူးတော့ဆောင်လိုက်ကြတယ်ဘုရားပါဇာတိလေရှိဖရာဇီလိုရှိခိုးတော့လည်းရသူတို့ဟုတ်ပါဗျာဟမ်သူဖရာဇီလိုရှိခိုးနေတော့လားလို့ပြောတော့ဟုတ်ပါဗျာဒီကောက်မယ်ပါခဲ့ငါဘရောဒီဖရာမစီတရာမစီဘုရားပါဇာသင်္ကမ်စီဘုရားကိုစီရှိဆိုလို့ဟုတ်လေဟုတ်စရာဒီတတိယပရမန်ပါသူတို့စူတီကိုစူတီဟမ်စီဖိုးရပြောင်းရဖရာတော့မသိဟင်တီးပြောင်းရဖရာတီးပါဗျာငရုဖရာနဲ့တုံးဝင်ဗလားဝဲပါဗျာစူတီခြုံဆုံးလို့အလုံးဆွေးပြီးမှဝန်တော့ဟင်ယေရှုကလာပြီးနတုံးတီးယေရှုရဲ့ဂေဟီလင်ကလောက်ခေါ်တယ်တကိတကိလောက်ခဲ့ဖရာဆောင်းကိုဖျက်ဆီးဆိုရဖရာဆောင်ကိုဖျက်ဆီးပိုက်ဆိုတကိတကိလောက်ကဘရိုက်တော့ဂရီဘူတီပြပါဗျာပြပြပြောမပြရဖ
ဖရသွန်အရာရှိသည်ပဲဆိုမျိုးဘုရားအရှင်တဏိကတို့အရာပဘူးအိုင်းရှိနေဒါခိနသကဘရမဟုလားဘုရားအင်းဒီမှာအများဘရမဘုရားဘုရားလိုင်ဖတ်တို့ရှိနေလေအထကကရကရောဆောင်လို့လေယံဖရသာလေဒါခိနသကဘရဟာဘုရားဖိုက်လိုင်ဖတ်တို့ရှိနေလားဟမ်ကျပစုံသူလေဟမ်ယေရှုရဲ့ဇာလေးဆိုကဂိုင်းဆရာဒူီလာချပါအိမပါလာရင်ငါဖုန်ကြီးထည့်ပေးတယ်ဂိုင်းဆရာဒီလာချယောဒါခိနသာခဖရာကိုဖရာကြောင့်ထားမှတောင်းထားကမင်းကွန်းရယ်အိမ်မင်းမလောင်းမင်းစေဖရာဟလာဘယ်ဖရာမင်းစေဖရာလားအံငရုဖရာမင်းစရိဖလာရာဆိုလုကဲဆိုတော့ငါတို့လေဟမ်ဖရာမသိဘုရားဘာသာဒီလေဟမ်ဖရာမသိဘုရားဘာသာဘုံလိုင်ဖွတ်တူနဲ့ဖရာရုတ်ဒီဟမ်တချို့ဒီကရင်ညူဟောဆောင်းတောင်မရှိရုတ်ဒီဇာရုတ်ဒီတန်တက်ကလေးဟမ်ဆိုဟမ်ပြေလဲဆိုတဲ့ကရင်ညာဘို့လေဖရာသီလာသီလာမင်းတော့ဘာကဲတော့ငါတို့လေအကောင်းကောင်းကိုမစည်းရဆိုရအိုးဟမ်အရာတတိုင်းကလေးဘလောက်ဆူဆူရဆူဆိုလေမြားမှန်တယ်ဖရာမဟုတ်ဘူးမြားမှန်တယ်ဖရာစူမြားစိမှုန်လို့ပြဘေတော်ဆရာပြောလို့ပြဖရာကိုမြားမှန်တယ်ပြလက်ကမမြားလားမရပါဘူးမရဖရာမြားမှန်တယ်ခလားမရပါဘူးမရဖရာမြားစိမှုန်လို့ပါလားဆာမโอ้อัลลอฮ์ครับอสงชะตุลิกาพระรามสิตรามสิตังกามสิพุทธบาตาเลยอะนิรณาโหเลยก้องสมพุทธนามรีฮะอะรามูซอกตะกาเดมรยันดิมะซ่องคะตะโซซีชะชินซีสนิงดองวะพระสนิงสมิงลาเรตะกาเดพระรามรีลิสเนโกควักงาสิบะซมรองรองนามมูซอกซอดิสุดงลุมชูสุดงลุมชูမစုံစုံရှင်လို့ဟမ်သူရဲတရာလွှေဖို့တော့ဗေဒံဆရာခိုင်းလေနောက်မှဇနီနောက်ကဖရမရီလစ်စေကိုခေါ်စင်ကြီးသူလစ်စေချင်တဲ့သူလစ်အနည်းဆုံးလစ်စေကိုခေါ်စင်အောင်ဖို့ယောဂရသာတူလာဖို့ဒီကိုသရအမြဇန်ငါစီဇန်ငါစီတော့ငါခေါ်စီကုန်လို့ပြအမြဆိုဖရအီမင်းလို့စီချွန်စီပဲစီသူလွှဲဖို့လို့ဖရသတ်တော်ထောင်ချမလို့ဘုသူကဘုံကရီဇွန်ဘလတ်တကတော့ဟင်ခိုင်းနေမလားနဲ့ဘုံမကောင်းနဲ့ဟမ်ကဲသတ်တော်ထောင်ချမလဲဆိုဘရသူကဘုံပြောတူဝေါ်ဘုဆွေမှာဘလတ်ကိုဆွေမပါဘုရားဆွေမမုန်းနဲ့ဆွေမပါဘုရားဥဇပဲကုတ်ဆွေမဲကနဲ့အိုအိုရုပ်ပြန်ဖရကိုဆောင်းတူပါကွေလဲတော်မှာဟမ်ဖရဆိုင်ကိုထားလို့ရနာဘူးလေကောင်တော်လာမလို့လေမိုးစုပ်စုပ်ဒီရှင်စစည်းကိုတော်ရီမချိုးဟမ်အလားပါသတ်တော်ရဖရဆိုအီးမင်းလာမနဲ့မင်းနိုင်ရဲ့အီးဝေါ်ဝေါ်ဝေါ်နော်ရီစွန်နေကြတယ်လေရှင်လဘုရားပါသာဘုရားဆိုရေရှင်လဘုရားပါသာဘုရားဆိုဟမ်ဖရမစီဖရမစီဘုရားပါသာကမို့ဘုရားပါသာဆရာငုံဆုံးပါလေဖရာဆိုင်စီမဘယ်လိုဝဲမလဲရနဲ့လိုဝဲပါဆိုင်စီဘရဆိုရတာကနော်မတို့လေဇာမှန်းကိုလေမစည်းလိုက်ကြပြဟမ်အဲ့ဒါဘေတံဆရာပရိုက်တေဟဲ့နမကောင်းခေမလားကောင်းခေဖရာနှစ်ခုမှရွှေရှာဟမ်ဒီရွှေရှည်ဝဲတေတို့တို့ရွှေဖရာဒီမှာချတော့အခုမဟုတ်ပြခုမှကြောက်စလန့်ဘူးဖရာမှာရပါဘာနာမှာကဲပလက်ကြီးကော့ရုတ်ဆိုးလိုက်ပြဟမ်အဝင်ခေဝင်မကဲခါဤခါမကဲယင်ရောဖရာရေသူရောကကူခုတော်ဘရင်းနိမပြုတော့မကြီးလေတကတာမတော်လေငရောဖရာဘရင်းနိမပြုတော့မကြီးလေတကတာမတော်လေလုံးလက်ကဲဆိုလုံးရလက်ကဲတည်းလေဇမ်းမဲကိုမစည်းကဲဆိုလေဟမ်မဖူမကဲလူကဲရောင်ဖဲမကဲလူကဲဝင်မချွေရှာလူချာဟင်ရေရှင်လဘုရားပါလားငါမလို့ဟင်
ဖရာဆိုင်မိုက်ဘဝင်မရှိခင်ဘလားတကမှာကျေပါဗျာကျေဝင်နေမကျေဝင်နေဘာစီဒါပဲပြောလို့ဒါပြနေလေဖေနေမလွေနေဟမ်ဖရာစီဘုတ်သင်းဘရိုဆိုတော့မလွေနေဟာโอ้มลุยอคองก็มลุยซะแล้วนะมรุเลยอ่ะอะระโกบกาก็ปูลุสุดิอเปซาดิพระทัพพระลุยดิบ่ป่ะอะแม่บ่ได้เอซาสนะว่าสมมุติก็บซาโปรแกรมไปสุบ่หึพระทัพครีพระลุยดิอเปซาดิหึชาตอบไปโปรเลยบ่สุพระก็สอก็กองดิฮะพระสวะกองดีกองดีจาตอปรอเลยเบ้อบ่ฮะบงดาปุษณียะปุ้ยไอ้ชายต้องพระมะชาล่ะครับแกมหามณีพระมะชาล่ะครับระไคปิมันนามีจอมหามณีครับไอ้เวชามะชาครับบงดายังบงดาปุษณียะมะซาปะเลยแกอังริงปะบ่เซปะบ่อลงซะปะบ่หึเอาล่ะเอาล่ะครับฮะเอ๊ะเซตบองอลูซีอเปลากรองพุทธพุทธตาวาซะเนี่ยฮะอะกูพระก็ปูซอบาเลยสุบิสอกั่นเลยซอเลยสนังกะบิวันทัสสะรอก็ซอสอกั่นไล่จ่าดาเว้ยกว่าแหละพระก็สอกั่นซอแกพุทธภาษาเตียวสุบิพระสอกั่นบ่ได้ครับสอกั่นครับยินยอมกอบกาลุ่นี่กองดิพุทธภาษาไล่ยังบ่ครับป่าแม่ป่าได้เลสีโลได้แม่ป่ากอบกาลุ่นี่เลยซอราพระတော်မသိသည်ဘောပကလုံးလုံးဖရမသိတော့ဟမ်ဖရစိကရပွေချပလားဟမ်ဘုံဖေပရှင်နဲ့မောသမီးတကအင်ဒရီမလုံးကဲပမလုံးရာဂထာကရောလဗျာနဲ့မောသမီးစာနေမီတော့ထန်ကင်းနေမို့မို့ရလပစားအပြာတိပရလို့ယေရှုလဘုဒ္ဓပုဇနီယစတ်တော်ထန်ချဆိုလဝင်မလားလာအောင်လာခါพระตะคุไซสิโลมมาเลยเปียฮะนำมบุรพะลายนทองบุรพะไซเยชงซงซงဖြားဖြားလာလို့အပြည့်ဒီအမကုတ်စီဆိုမလို့ဝေးဆိုင်ဆုံးပွေးလေနှက်ကဆေဆုံးရရေလီအပေမှာလူမြလီငရေမှာလူမြလီဟုတ်တယ်ငါဘာသာမနေကိကလေဆိုင်ဆုံးပွေးနှက်ကကုတ်စီဆိုမဟုတ်ဆိုကအာဝဲအပေမှာတော့လူဘရေးပဲတောင်းပြီဖူးအပြေကလေးလူဖရမထော်လို့လားအဝီစီတိမှာပဲလူဖရမထော်သူကဲဒီကကြိတ်ချက်ဆိုလေမညွန်စီတိထေထပိတ်ဆိုဆိုဒီဟမ်ဖရကိုစောကတရကိုစောကစင်ခါစောကဆိုဒီဟမ်ရပူရှက်တော့ဖရကိုပူစောစောစောကဆိုလားမုံစလန်စောကလားဘုရားဘာသာစောကလားဆိုဒီဆိုမာဒီရောက်တကထောက်ပန်းကလေးတကတတိုင်ကမပွင့်ချဖို့ရအောင်ယူငရုပွားလေးတော့ငရုလေးပေးစီဆုံးမင်းဟာလာငရုတစီလောက်အဝီယူမင်းဟာယူခဲ့လားအဝီမာယူရဲဘာလဲယူရဲယူရဲယူရဲအဝီအဝီထားခဲ့တယ်ဟာဘောကလောက်စီးကျင်နေလားခဲ့တယ်ကတော့ငရုလေးဘယ်ဆုံးဟာခရဇာမလေးမစီလိုက်ပြန်စီလားစီလားအိမ်မှာတော့နေရုံတောင်ထားပြဟမ်နာမေဂရီကျောင်းတိမှာနေရုံအဲ့ဒါအတူတူလို့ပြောမယ်လွန်ခါနိုင်တစေကျော်လောက်ကနာမေဂရီဝိပဿနာရိစ္ဆာကျောင်းမှာဖရာထူးတယ်ပြည့်တိပဲဖုန်ကတော့ကလုံးဝနာမှုဆုံးရှင်ဒီမှာဒီမပြော့လေးမလားနာမေဂရီတခါဝိပဿနာရိစ္ဆာကျောင်းဖရာထူးတယ်တခါတခါမှဒီယုံကြည်ပြီးကတခါတော့ရွှေထီလာကောက်ရွှေထီထိပါခဲ့တယ်ထောလာခနေရုံဖရရမထောရလောက်စာတော်ကြီးတော့ပဲလုပ်လိုက်ကြီးအလုံးတန်ကမှဒီငါဘာမလို့နာကိုရနာဘလို့ကောင်းလဲရနာလေးလို့ပြောဆိုတာလာမရှိကဥစ္စာဘဘကလူတွေကရောက်တွင်မိုက်ဆိုလေအစည်းမရှိဆိုကလာဆိုကောင်းဥစ္စာတော်ကြီးဆိုတဲ့ဇီးရှိလို့မထောင်ခင်နဲ့အခရီးပြောင်းမနေရဲ့အဲဒုံဘောဆောလာလိမဲยาสารอกิเปียงไปเลยเว้ยนาก็ตะกะดิก้มหนาละซอชุยชุยเลกงงวยเลกงฮะทอละกะเนรุอีเนี่ยเนรุก็จ้องแท้จิมาตันทาดิลาริตะกะซอยเนรุมาดุงบ้องซอกพี่
ဒီကကြောင်းကလေးတစ်ခါတည်းဝိပဿနာကြောင်းပရောဘိနားလေပါလေဒီကောဒီပရောဘိမလို့ဟမ်ဘာလောက်ဆိုးဆိုးကလိုက်တယ်ကတော့မတော်လေရောက်ပုဂ္ဂိုလ်ငါဖရာမသိဆိုကောမမြလားမှန်ပါဗျာကဲဝိပဿနာရိစ္ဆာဖွန်ပြီးဖရာမသိဆိုမမြလားဘောမှန်ပါဗျာဒီပရောဆိုပြာမတင်နိုင်ဟမ်ဟောကဝိပဿနာရိစ္ဆာဖရာတော့မသိဆိုကေဖရဝရစီဘူးဆိုရပါနေရုထူဘူးလားဥပါပါတခါတော့မာတိနေဆိုမကုန်ပါလားလေသူကယုံကြည်လို့နေလာကောက်တီတီနှုံတီတီတက်ဖြူခေါ်လာခနေရုဖရဝထိုးလို့ပလားဤဘဘကလူဒီဖုန်းဒီအပရိုက်ဘောရဘဘကမဲ့လူဒီမနမ်းမပါပညာနမ်းမပါတတိပလို့တခါလေးဒီမကြဤဘဖုန်းရေကြောင့်မလေးနေနေပပလာကေတခိုင်းထော်ပြီးခဲ့ပါလေဘရီဘရီစေခါဘရီဒါတဲ့နေမို့ယာဆိုတော့နာပါလူတော့အော်ဟုတ်ဒီမနဲ့စာတော်မင်ဟောနေမလို့ဝေးယေအေးပဲမပရောဒီမပရောမသိယာယေတဲ့နာဒီမရစီလုံးတိုင်းဟာဖုန်ကောင်းကအမုန့်ခင်လို့ပရောတော့ဟာအမုန့်ခင်လို့ပရောတော့ဖုန်ကြီးမောမပရောလေးမရတဲ့ကရာမတော်အစ်ပရိစင်ကုန်းလိုင်းလို့တသာလို့ဗုဒ္ဓဘာသာမှာပဲစီလားဆိုရယ်ဖရတ်ကိုမစီယာဖရတ်မစီလို့ညမနေရုတောင်မလားယာဖရတ်စီညမနေရုတောင်မလားတောင်ပါလားယာအွှန်တိအတာတိနဲ့ဖရတ်စီလို့ရနေရုရှိကိုပလားဟုတ်ပါလားဟမ်အခုဒုံဒုံနဖူမအမာရတလာဝဒီဖရမမစီနေရုမမစီဒုံဟာအမွေမွေနဖူလေတတကလာမပိုက်မေလို့တလာဝဒေသူလေဒီပရိုဆာတခုတော့ရှိနဖူဆွဲနာဒုပွင့်ခံကကိုယ်ဝေပါလေဟာဆရာလွေကငရေပေးအမရိုက်တွေဝဲနေရှည်လာတာနဲ့လပရိုဆာကိုဆရာလွေမလွေဟမ်ဖရမမစီလိုက်ပြဟုတ်ပြီလေမရောဗုဒ္ဓလေဗုဒ္ဓစည်းစုလေကိရိသာငရင်ပြီးအလုံးငရင်အင်းနေပုဂ္ဂိုလ်လေတခိတကေအရဟံဝါသနာနရကထောင်းရကိရိသာငရင်ပြီးငရင်အင်းနေမြတ်စွာဘုရားပုံတော်ဂုံတော်ချက်ပုံတော်ဂုံတော်တောင်းဟာဖရာရှိခိုးဘူးခဲ့ပြလားဖရာရှိခိုးဘူးခဲ့ပြလားအမေဘောဘောင်းကောမင်းပါဘူးဖရာရှိခိုးဘူးပြလားဆိုတော့မင်းပါဘူးတည်ရန်သူရောဟမ်ဖရာရှိခိုးဘူးပြလားမင်းတို့ရလေဒီရပါရှိခိုးပါကြောင့်မလားမသာရသားကြီးရှိခိုးပါဗျာဒီပရောဘူးဒီဖုန်းပြတော့အနာအတင်ကိုတော့နားလေချင်မလေဘူးဟမ်ဖရာရှိခိုးရေနားလေမလားကဲအဲ့ရအထားပြကနားလေမနဲ့ကမလောက်ရှိရှိပြီးကေပရိချင်းကေပဲမယ်ဟာဟာရိချင်းကေဘို့ဘုဇရိချင်းမကေလားအေးပါဗျာရိချင်းကေပြီးတက္ကရီခေါ်ချေကိုင်ပြီးအာရင်အော်ကိလေသာလုံးကောင်းရင်ငရင်မဆော်ခရာတက်ပုံလို့ရှင်မဲလဲဘို့နားလို့ဘုဇကိုမောလိဖရရှိကူတောင်းဆောင်နေတော့ဖရကိုရိကေတောင်းဆောင်နေတော့ရေလောက်ကမဆန်တော့ပါလားရှင်မဆောင်ဆောင်တော့မပြင်းဘို့ဒီခေါ်ချေကိုင်းပြီအရင်ကိရိသာလုံးကောင်းဝေးပြီးငရင်းနေမဆော်ဖရာချောင်ဖရာတပည့်တော်မသည့်စောက်တော်တွေကဲပါရောချောင်ဖရာကိုအေးစောက်တော်တွေကဲတဲ့ကုစုကံကောင်းတပည့်တော်မလေးနိမ့်ပံကိုမြန်မောက်ပြရပါလို့ချောင်ဖရာရတိမနဲလာရတော့ကိုဟမ်အဝဲရပြမို့အဝဲစောက်တော်ကဲဘောက်ခိုင်ဘောက်ဘောင်းရှိခိုးကြဖရာပါဖရာပါလားဟုတ်ပါလားကိရုံးမှာကြဲအိုးပုံမှာကြဲဒီပြော့ရမယ်ပါကေဘူးဒီမင်းပါမင်းပါမမမားကလေးပြောင်းမလိုက်ဟုတ်ဒီမလားဒီဆွဲရှင်မဆွဲမကဲလားဟဲ့ဟဲ့ဖရာဆွဲမကဲပါကီဟောက်အိုးရုံးမှာကြဲဟမ်ဆင်းဆင်းဆင်းမကဲလားအေးပါပါအာရေပနပရိုဆိုဖရာရှိခိုးတဲပဲလားဘမင်းတို့ငါဖရာဆွမ်းကဲဘတဲကဲပြလားဘယ်လိုလား
လုံးဝ zero ဒီပေါ်နေနေအောင်ဆူမြဆူရလဆူမြရှိနေဆောင်နေရဆိုဟမ်မဆဲဆဲရှင်လေဩတခါတဆဲဖွေကိုင်းပြီးအားရင်ဝါသနာတကထောင်းရကိလေသာပြီးပြီးငရင်းနေမဆော်ဗရာအချောင်ဗရာဂုံတော်ဝရမဲ့ဒီဒီဘက်တော့မဆဲတော့ကဲပါရောဟုတ်တယ်နဲ့ရွန်ထီကပီဒီကြီးလှအစ်စင်နာကုသိုလ်ကံတော့တပည့်တော်မသီလေးကိလေသာငြိမ်းရပါလို့ဤစန္ဒရာလွင်မရောပါလို့ဤရောဆက်တစ်ဆက်နိမ့်မရဘူးဤကရားနဲ့ပါဗျာကရားနဲ့မရနဲ့ပြုတ်စေဇာတော်ထောင်ရှားမက်ဆော့ဖရာကိုတော်လကောင်းလေပရိနိမန်စင်ပရိဖရာကိုတော်စိတ်ထတူမြကြီးတူမြကြိုးရလေနားရဘူးသူဟမ်ဦးဖရာရှိကိုတဲ့ဗလားဖရာဆွမ်းကေဝတဲ့ဗလားဖရာရီရှင်းကေဖို့တကယ်ပြလားသူကြီးဤမင်းပါဘူးချင်းငါ့ကိုဥဣစရတော်ငရုဤလောက်ရှိခေါမငရုလုလဆိုဟမ်မကြဖရာမတည်းခရီးရုံမကြရဲအိုးရုံမကြရဲဟမ်ဒီပစရိမြောက်ကြီးတကမှာတော့အနေရောင်တော့ဘုက္ကုံမနေဖရာဖရတ်တော့ဖရတ်မစည်းလိုက်ပြီလေ။အိုးဟမ်ဒီဘဘုရားဘာသတိဘယ်သူဖရခပဲနဲ့အမကဆွဲရှိတဆွဲကဲလို့လဲသူကူးပြီးတယ်ကွလေ။ဒီပြီးအာရတခုပြုံးမှုသည်အိမ်မှာဖရတ်ကြောင့်ထမဖရတ်ဆောင်းတူတော့လုံးတူတော့ကိုယ်ဝေထဆိုနဲ့ဟမ်ဟုတ်ပြီနဲ့ဝေဘူးဆရာတော်ကူးပြုံးဆိုရှိတာလားမဟုတ်ဘူး။မတော်ဇာပဲကြိုးခင်စားရဘူးလေလေဖရတ်ကအိမ်မှာလာအေးစီလောက်မှမလို့စီလေ။ဒီချက်ကိုပြောချင်ပါဘူး။ကဲလောင်မြတ်ရန်ဖိုင်းကြီးရဲ့မိုးတော့ grand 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 တော့မှာ။အဲ့ဒီရန်ဖိုင်းစိတ်ဆုနေတယ်။သူအိမ်မှာအေးစီတယောက်လာတယ်။ဒီစိတ်ဆုဆိုအသာရှိများနဲ့တီဗရာနဲ့။တီဗရာပါဗျာ။မဟုတ်လို့အေးစီရှိမှဆိုတော့ဘလို့ကြော။ဘလို့ရဖိုင်းတာပစီ။အေးစီလာနေလေ။ဒီကရန်ဖိုင်းဆိုအသာရှိဖြောက်ပွက်တယ်။တခါအေးအေးကြည့်တခါအေး။ဟုတ်ပြီမင်း။ဟုတ်ပါရဲ့။အေးစီကိုလေစားလို့။ဟမ်ဟုတ်တယ်နဲ့အခုတို့မှဖရာကြောက်မှဖရာဆွန်တူဖရာရှိနေလောင်မြောက်ပေါ်နှာလို့ဗရန်ဖရိုက်လို့ဟမ်သောက်ကိုဆေးလို့ဒါပလေးတကမှာလေဒီပစုံလေဇာဇာဖိုင်ရပဲလေဟမ်ရင်းကျမချာခရီးလို့လားအုံးမှုဟမ်ဖရာလို့မဲလိုက်ဟမ်ဖရာလို့မဲစီလာဗမင်းကမှာဟမ်ဖရာလုံးမြက်ကရင်ဖရာရှိကပဇာကရင်ထောင်းမလားဘရောအပရိုမေဘရောပရိုမေဘပရိုဂိမန်ပါရဲ့ဘပရိုဂိမန်ပါရဲ့ဘချန်တီအရှိတိမန်ပါဘူးကြီးစတဲ့တဲ့ငါ့ကိုပြောင်းမေလို့မရှိစူတော်ကောင်းဆိုတော့လေမှန်နေပြောင်းနဲ့နိုင်လေလားစူယုံမဆိုကေမပြောင်းရောက်စားတော့ကရပြဘရောငရုတ်ကြီးပြဲအဲရဲ့ဟမ်အိမ်မှာဖရာသရံဆုံးနေဆိုမို့လားဖရာကြောင့်ဆိုမလားဟမ်ဖရာရှိကတူပဇာကရင်ထောဖို့ကရကတဲ့ဆွေဖို့လျံမြရန်ဖရိုက်ဖို့ဟမ်အရင်ဖရာကြောင့်ရှိကလေဖေးရကစကေဘရန်ရောအရောင်းကြီးတဲ့ဟာလားလက်ခဲ့လက်ခဲ့ဟမ်ဒီဖရာစီးပါဆိုလို့ရဘလုံးနဲ့လုံရဲကိုတောင်ဖော်ပြိုင်းလို့ဖုန်းတော့နဲ့နေနေတော့မနဲ့ရှီခိုးကတော့ဖရာမကြဆိုရှိရေကအရှိတယောက်နဲ့လူကြီးတယောက်လာဖို့ကဲဒီဖရာဆန်တူကြီးရောက်ဖို့အရှိကိုဇီးတန်လိုက်ဆိုမတန်လားမှန်ပါဗျာအရှိဖရာကုံစီးပလားမစီးပါဘူးမစီးဒီအရှိမစီးဆိုတော့လူကြီးလည်းမစီးရဲဇာဟုတ်ပြီလေတော်မှာတော့လေဘောက်ဆိုဟမ်အောက်စင်ဘောက်ခေါမှုတော့ပြီပြီလားဟမ်ဗုဒ္ဓဆိုရင်ဂုံတလုံးလုံးပါတော့နဲ့ဖရာကုံတော့ကိုပါနဲ့ဂုံတော့ကိုမတပပပါတော့နဲ့အာရဟံကိသံရင်းတော့တော့ပြီဒီရှိတလာတော့ဘို့ဖရာကုံရှိခိုးဆိုနေလေဒေါ်သာထွန်းနေဒေါ်သံရင်းရောဘို့လောဘကိလောဘငင်းရောဘို့ရှိခိုးတဲ့ပြန်ပြင်းတော့
အခုကဘာလဲဖရာရှိကိုဆောင်နေကောမမြလာညနေညလေးဆောင်ပြင်ပြီကျတော့ဖရာခဗနေမကရီလူမလုံးလို့ဘရုံးကြတာမလားလေဘုရားဗလာဆိုင်ဆေးရနုနုရှိအပမီရောဖလာစီစီလာတဲ့ဘုရားဗလာဆိုင်ဖရာကဖရာဇာမနီမဲတော့မသိဟမ်မိုးလေတော်တော်မရောက်အဓိကတော့ကဒီဆွန်တူရုံတူဇေဒီပထိုးဆိုတော့ကသတိရပေါ်တော့အထိမဲ့တကူတာအဓိကလေရွန်ထိမအာရန်ဇေဒီတည်ထားလို့ဘုံတို့နဲ့လားရွန်ထိမဖရာကိညာဟုတ်ဩအာရန်ကြီးသာလို့ပြောင်းတော့ပဲမျိုးဆောင်ဖရာမပြောက်စီကြီးရွန်ထိကဖရာမပြောက်စီကြီးနဲသူမအုံပုံဖရာဆိုကြတော့အဖေနဲ့နေဆိုတော့ဒိုင်နမိုက်နဲ့ခွေပဲဒီမလားဟမ်ဖရာတို့တော့ခရစ်စတန်ဒိုင်နမိုက်ခွေပဲဒီမလားပြလာခဲ့သူရန်ထီကဖရာကိုဖြာလို့လို့အာရဟံအပ်ပြီးသမင်းရပ်ရန်ထီမှာဖရာမပြောက်ကေဒါကမှမလို့ဘုရားပဒဆိုင်ဖက်ဖို့ရန်ထီကဖရာပြောက်ဆောင်နဲ့အဆိုင်မို့ပြဖရာထားဝဲသူဖရာဆိုမလို့ဘူးလားမဟုတ်လို့ဖရာရန်ထီကဖရာပြောက်ကိုဖရာဟာပြောသူဖရာဖရာဟာသီလာအင်္ဂါဖရာကိုတော့ကအသာရှိနောက်ခန့်ရေဝေးလောကနဲ့နာဖရာကတကူကြီးရေအရင်ချန်တော့ဆိုကြဒုမရခိုင်မဆိုကြမဟာမရမနီဖရာကတကူကြီးရေဟမ်ယေဂောဘကဖွေးဒီကလေးသာပြောသီလာဝေးငရောဖရာရှောင်းဖရာနဲ့တကူကြီးဖရာနဲ့ဟမ်တကူကြီးဖရနဲ့ဝေးငရောဖရာလေးရှေဟုံကမောနဲ့ဟမ်ဒီအရာဖရာတဲ့တကူကြီးကြလိုက်တာသူရဖကတကူကြီးဆုံးအရာဖရာဒီကနတကူကြီးဘောဘကဖွေးဒီလူဆဆိုခေါ်ရုံဟမ်ညရောင်းထိကဖရာပြောက်စရလင်ခင်မဲ့သူသူတုံပြေဖရာရန်ဂရီအောင်ဖရာရန်အောင်ဆောင်ကြတာဖရာဟာပလေဘရောဘမပရိမတော့ကတော့စိုက်မုန်းနေရှိအခရိခရိဖရာအခရိတလုံးရောဖရာလားဖရာဆက်ပြီးွားလုံးရှိအခရိခရိဖရာအခရိတလုံးရှိလားဘောလာရင်ဖရာလားဆက်ပြီးဘူးအပါငရောဖရာခံပါလေပရိနိမစင်လေးမီလူမြအခရိကိုဆက်ပြီးလို့ဆက်ပြီးလူမြရင်ကိုကာလိုကာဟမ်မူရင်းဟာပြတယ်ကောင်မတော်လေဘုရားပါတာဘုဆုံးအင်းဝဖီရာကြီးနဲ့ရေခဖရာမြားလားဟာဗျရှာလင်ပဲဆိုတော့ပေါ်တုံမုံဖရာဆိုပြီးပြီဟမ်အင်္ဂါဖရာလီမကိပေါ်တုံမုံအဝတ်ရှောင်းမတကူကြီးတော့အင်္ဂါဖရာတော့တကူငင်းနဲ့ဒီအဘိုးတဲ့ကောင်မလားလေဖရာပရောတော့မကြည့်လိုက်အတရသင်္ကန်နောက်ထပ်ပြီကောက်ပရောရှင်တိတာလားဘုရားဘာသာဒီကိုလေကောက်ပရောရှင်တိဖရာမစီတရာမစီသင်္ကန်မစီဘုရားဘာကိုစီရှိဟမ်ရှာလန်ပဲထောကပဲဖရာထာနေဆိုသူတို့ပေါ်တော်မူဖရာကတကူကြီးပဲလားမို့ပေါ်တော်မူဆိုမရိမမလုံးနီလို့ပေါ်လာဆိုဒီကမရိမမလုံးနီဖရာကတော့တကူရှိဒီအိမ်မှာဖရာကြောင့်မတကတကူမရှိလားဒဲလူမထားနိုင်ဘူးဒါတော့ရန်ထင်းမှာဖရာပြောက်လို့ဟာလို့နိုင်နေမှာပစကောသူကအပရငါဖရာလိုက်ရဖို့ကြတူတကူကြီးဖရာတကူငေးဖရာပဲဖဲလားဖရာမလဲတကူကြီးတကူမပဲရှိလားဟမ်မဟုတ်လေတာမကိုးခွေဆိုရဒီအလုံးဂုံတော်ကိုးပါသခံမဲဆိုဟမ်တူပြန်မို့လားဒီစာဖရတ်တူကြီးကြာရင်အဲ့ဆန်ဒရွန်ရှောင်းစုပူလို့တဲ့ဩလုံးဖုတ်ဖုတ်ဖုတ်လာကဲဆိုဟမ်ရေရေပူလို့ပြီလားမသိနေတကူနဲ့ဩဘုရားဗတ်တည်းပစုံဖုန်းဖုန်းလေးဦးအောက်ခရခရပြောင်းကြောနဲ့ဘုရားဗတ်တည်းအခေခင်ရှင်နဲ့မသိဆိုကိုယ်စလုံးရှိဝဲစီရစီလည်းဟဲ့
ဘုရားကောင်တွေကဘုရားမသိဘုရားကောင်တော့မဟုတ်ဘူးဘုရားလိုက်တာနေရာကြီးဓမ္မသမထဘုရားဘုရားပရိနိမစင်လားဗျဟမ်ဘုရားထင်မှကင်ကြတော့ဘုရားအဲ့တခါဘုရားမပြောင်းအောင်ငုံတော့ဟမ်စီအောင်ဘုရားတကတော့မလို့လေအခုကရပ်ပဲမဟုတ်ဘူးဟမ်တကူကြီးဖရာတကူငေးဖရာလက်ကြီးရဖရာရန်ကြီးအောင်ဖရာအလိုတော်ဖရာအဖေအားလာပါမုန်နင်းရပ်နာမီတဲပလက်လူတို့ကိုကိုကြီးပြအဖေအားဆိုဘေးလိမရှိလာပါဆိုလဲရဖို့အမဖရာမလဲမြူးမြူးမင်ကွန်ဖရာဟုတ်လားအပေဘေးဖရာဟုတ်လားအမျိုးမျိုးဆိုင်ဖို့တဲ့ပါလေဒီလိုဆိုင်ဖို့မမွေးပါခရမစီပုဂ္ဂိုလ်တွေဆိုင်ဖို့မမွေးပါဖရစီပုဂ္ဂိုလ်မမွေးဘူးပါနဲ့လည်းဘုရားကဟမ်ဖရစီပုဂ္ဂိုလ်ဆိုတခါလေးမမွေးရဖရမစီပုဂ္ဂိုလ်တွေမွေးဟာဆိုဟမ်ယောဂဘုရားဖွေးတိတကတ်ကရကထတကူကြီးဖရတကူငေးဖရဟမ်ငရဝဲငရဖရရှိအောင်ဖရနဲ့ဆိုယောဆိုဒီပဲဘုလို့ဆိုဆိုဘုရားဒီဘောဘောပြည့်ရဲ့အရေးရမလေးပါချင်ဘောကြည့်ရတာအနည်းမလို့ကဲဆိုမငါနားလေးပဲပရိုဂရမ်နမှုဆိုဟမ်ရပ်နေဘောဘောကလေးအရင်ပေးလာဖို့ပဲပရိုဆိုငါဖရဆော်ဟောခဲ့တယ်ဝီတီရှာဇေတီရှာဟမ်ဖရမလုကိဆိုသာလို့မုဆလုံဆော်ခဲ့သမို့ဘူဖရဘုရားကတော့ဆော်ခဲ့ပြန်စားခေါင်းလို့ဆိုပြီးဖရရောမမကိလို့တဖောပုတ်တဲ့တောင်မှာနဲ့တသိချေလို့စဉ်းစားတွေ့ခေါ်ပြီးလိန်တန်းလေးမခံခဲ့ခဲ့ဟမ်ဖရဇီဝတော်မလို့နဲ့ဟမ်တခိတခိတရောင်ထင်းမှာဖရကိမ့်မယ်လားဆိုလိန်ရင်မထားမလဲရဲလိန်မယ်တော့ဖရရူပလာမပါနဲ့မပါဟမ်ကိုလိန်ရင်မထိုင်တယ်ဩလိန်ရှိစီအရင်ကိရိသာအလုံးကောင်းဝေးပြီးငရင်းနေမဆော်ဘူးလားဘုရားမှာကိရိသာမငင်းစည်းလို့ဒုက္ခလိုက်နေလို့တုံးနေတော့ပေါ်လာလို့ဩငရုကုန်နေမဆော်ဘူးဟမ်ကလေးမြထားမှာဖရဘူးလို့မလားမမုတ်ရုပ်နဲ့နှလုံးသားထင်းမှာဖရတည်ထားခဲ့ပါတော့မတော်ဘူးမုတ်ချန်လဲမထောတပြီးရဆိုဟမ်ဆောင်းဆောင်းခါစီအရုထသုံမရဲမရမပရိအနှံတကူကရီဖရာကိုလာပါဘူးမရမပရိနဲ့နဲ့တကူငေဖရာမှုစီတကူကရီဖရာဒီမဖူဘလာပစသရောတကူငေဖရာကဖောင်ပိုက်ပလေးလေးမကိဟာဆောင်းငေခါတကူဖရာလိုက်ဒါဘူးလာခဲ့အင်္ဂါကြောက်ဆောင်တူးရှိသမငယ်ပြမယ်ဆွမ်းငယ်ပြမယ်ထုံတဒါနဲ့ရီကေဘူးလို့တော့မရှိကောအနာဘကုန်းနေအင်္ဂါကြောက်ဆောင်လို့ရှိမျက်နှာငယ်ရှိတယ်သူတို့ဖရထာဘုလတ်ဆုံးတကူကြီးဖရထာဘုလတ်ဆုံးကောမမြလာနဲ့စီချီလေးစဉ်းစားခဲ့ပြလို့လည်းကတော့မလို့လေရှာလင်ပဲထောလာပဲဖရထာလို့အခုဒီဖရထာတော့မတူးမတူးဖရထာလို့မတူးသည်သူတို့မတူးသည်တူးဆိုတူးလို့မထားခဲ့မတွေ့ရဖရာလို့ညအရုံးမဘုံတော့ဥချဘူးတော့ဝေဟတကူကြီးသူချပလိုက်ဘူးတော့မတွေ့သည်သနာဘုံကောင်းလို့ဆိုဟမ်ဖရာမစီဒီအရာတရမစီစင်ခံဒီလာတော့လာတာဘူးဒီနဲ့မောချက်နာကြီးကတကတော့မလို့လေဘုရားကတော့ဖရာမဟုတ်နေတော့ကလေဘုရားကတော့အစိုက်ကြဖရာဘုံမလွေတကတော့မလဲမလွေဘုရားမသိဘူးဘုရားဘာသာမဟုတ်လေတကတော့မတော်အိမ်မှာနေလုံးတောင်းထားပဲလားဘုရားဘာသာမဟုတ်အိမ်မှာနေလုံးတောင်းပြီးဘုရားဘာသာမခင်ခင်ရလူနိုင်လားယလအွှန်တာတိနေရရနေလုံးကိုဒုံမောက်ဆောင်နေဘုရားဘာသာမခင်ခင်ဇာဖုံးကြီးလူမဟုတ်ဘူးလို့မဆိုင်တလုံးမနေရဖုံးကြီးလူနိုင်လားဖုံးကြီးကြီးလည်းဘုရားမသိလို့ရှိရကဲဘုရားကိုသိခင်ရဖုံးကြီးပဲနေလုံးထူးဘူးလားဖုံးကြီးဖရသီးလာဘောဒီပရမင်ဘာရောငါကောကုန်းကြီးဟမ်စင်ကိုထောင်ပေါက်ဆောင်မမမသာကုန်းခဲလို့ဖုံးကြီးပဲဆိုလေလူကြီးကလှူခင်ပြီးကြီးတခုမှဆုံးချက်ဖုံးကြီးကုတ်ကြည့်နေသေးရေ
အခုဖုံးဒီပိုက်ဆိုလေလူဒီလင်းလေတော့ကလေနေလို့ဒီပိုက်ဒီလေဖရာလူထိုးလို့မလားလေအခုနာတော့တော့မှာလို့ရုပ်ပေါ်မှာဖုံးလာတကလာမှာလို့ဘယ်လံဝေလေးဖုံးဒီလာတယ်လူဒီလေးလွေမှာဆိုကိုယ်ဝင်မှုလွေလာတယ်နှခါသုံးခါနာလာတယ်လေဇာကောင်းနာလေရောက်ဖုံးဒီကောင်းအစိုးဖုံးဒီကောင်းတခုလေးစီမရှိဖုံးဒီကောင်းဘယ်ပြောဝေးရရာမေပါပလောကိုပါပြီပါပြီပါရှောင်းစောပါလိခဲ့ပြီမတဲ့နိုင်ရာစီကလေးစီခဲ့ပြီငါ့ကိုပရိုတိုပရိုဘုဆိုဗျာမပရိုလို့လိမရလေတော့မလို့လေဟမ်စီဘောအလုံးသူနိုင်တာလားလေအမျိုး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 ညအစည်းမရှိသူလူတွေကဥဆောင်ပါကြီးအာဖရဘပြောင်းနောက်ဖရဘပြောင်းခါအေးဟမ်မိုးလေရန်ထင်းမှာဖရကင်းကြီးကဖရလိုက်ရဘူးလို့တော့မလို့မလို့နဲရပရပနဲ့လျာဘူးအဓိကကိုရောင်ထင်းကိုဖရကင်းကိုချက်လုခဲ့လေရေကဆောင်းတုကိုတွေ့ကလေးဆိုကိုကိုပြေးတယ်လားမင်းကအရုပ်တည်းလိုက်ဆိုနေဩငရောဖရကိုသတိရဖို့တော့ဆောင်းတုထူကြမလိုက်ရေဆောင်းတုမမလိုက်ဆိုနေအာရန်ကုံဖောက်ပါလေသူကပါဟမ်ဆွဲရှိဘွေးကလေးကအာရန်ကုံဖောက်ပါလေနရီနဲ့ကိရိသံငရင်းပြီးပဲရှိတမောင်းကဲလိုက်ဆိုလဲထောက်ပါ။အော်ကိရိသံငရင်းနေမျိုးဆိုဗျာ။ဒီမှာမပဲ့တော့ကဲပါရော။ဆောင်း။ကိရောင်တီကလှိုင်းလိုက်လဲ။ရုပ်မြကဲဟုပြက်လဲဟဲ့ကိရိ။ဆွဲတပွေးပဲမကဲဟုပြက်လာပဲလို့။ကိုကိုပြန်စင်းစား။မှားရပြီပြောင်း။ဖုံးပြီးဆိုတော့မှားရပြီပြောင်း။နရီဘရဒိုးကောင်းလာကောင်းလို့ယူ။ဒီမေကိုမသာသမိမင်းမရှိသေးသံပြီးတကနာမလို့ယေရှုကသာသနာပြုလို့ခေါ်တယ်။မဖုံးဖို့တော့နိုင်လားဘူး။တော်တော်ဇီဒီဒီသာသနာပြုဆိုမုံနဲ့ဖရာတီသာသနာပြုဆိုမုံနဲ့အေဗုဒ္ဓရဲ့အဆုံးမရှိသေးဖရာကိုဝေတဲ့အောင်ဒီတကနာမအခုတရဏဟဲ့မလား။ကမင်းရှိတယောက်ပရိုပလိုက်သာသနာပြုဆို။ကသရှိသမင်းရှိကိုပရိုပလိုက်ဆန်ကေဘုတ်တောင်းသာသနာပြုဆို။တဘလက်ကုံမလို့ရမှာလူလာဖရာဒီဘုသင်းကိုတောင်းနေရှိလို့လို့ရေဒီချက်သာသနာပြုဆိုမဟုတ်အဆောက်ဆောက်သောဖရာဒီသောဒီမမေတာသာသနာဆိုဒီဖရာအဆုံးမပြန်ပေါ်အောင်ဖရာကိုကိုဝေတဲ့အောင်တရာကိုကိုဝေတဲ့အောင်ဆန်ဟာကိုကိုဝေတဲ့အောင်ဒါနဲ့ဒီကြင်ကင်းကြုံကြုံယုံကြည်အောင်ဝိပဿနာပေါ်တဲ့အောင်ရပိုင်သံပရရေပရောပရချက်သာသနာပြုရန်လိုက်ဖို့မှာသာသနာပြုစီလို့မလားနားလားပြသာသနာပြုဆိုင်ဖို့စီလို့မဟုတ်ဟင်ဟုတ်ပြီသာသနာပြုအာဇာနည်ယောက်ျားထူယောက်မိန်းမထူပြီဖိုက်ဖို့တော့တို့တော့ကိုစရာဘို့ကိုအစည်းဥဖင်ဖို့ရဖို့အခုဖရပြောလို့ဟဲ့ဗျဘုရားပါတယ်ဒီမှာဟမ်ကြည်လက်ကြီးဖရာဘုရားပူဇင်ရပွေလှုပ်လိုက်ကဖရာစော်ကဇေပွေတိကြောင်ပွေတိဂျင်းချင်းပွေလန်းစဖန်းအလုံးစုံမိုက်ပိုင်ဟမ်ရာအရာတန်ရာတရဆင်ခလာအောင်နဲ့တင်းစီလို့နာခဲနေကဘလို့အတရဆင်ခဆိုရအရာပိုလို့အရာမုန်ကရီဘူးတိလင်ကကောမုန်ကရီဘူးတိလင်ကအခုဖရာရှိတခါပရဆုံမတောင်မှာရာအသံတန်နှလုံးစုံငယ်တော့ခါရသန်တန်နှလုံးမစုံငယ်တော့မတင်နိုင်ရတာ။နဲ့မဟုတ်အခုဒီဝါရှေတော်နေဆိုရတယ်ကျွန်တော်တို့။ဒီအခုဒီမိုးစောဖဲလို့မိုးစောကိုးနိုင်ဆိုကေသူကအခရခင်ရှိတယ်ပရိုပလာဆိုဘုန်းကကိုးပဲကြပြန်။နဲ့အဲလေးပဲရှိသေး။တဏှာရီမဆိုကေအဘိဓမ္မာအဘိဓမ္မာရုပ်ပိုက်နားလေဖို့တော့မလို့။နှစ်နိုင်ခွင့်မှာဝိပဿနာ။ဟင်လေနာရီမှာဓမ္မသာကိစ္စခရစ်တော်မင်းပဲထိုးတယ်ခရစ်တော်သာမင်းတော်လားဒီဘလုပ်ပြီးသားဆိုကုသိုလ်မြောက်အောင်ပရဲလို့မလောက်အောင်ကြောက်ကိုတရားလာဆိုအစည်းအဝေးနာတကတော့မလို့အခုကြောက်လာပါဆိုဇာလဝဲရောကစကောအဲလာခရမတော်ကြောက်လာစီအိမ်တော့ဇာပါတခုလို့မပါဟမ်ဖုန်းကတော့နိုင်နေစနာဘူးလေကောင်းတော်တော့ဘာလို့လေစီရစီလားစီမရှိခါဤဇာတော်စီမရှိတော့အစည်းရှိအောင်တရားကမနာရအစီရှိအောင်ဟောတဲ့ကြောင့်လေမလားခေါမရာရောနီရာဘလနီရဲ့
ဟောဘောတိစီရာစီလောဘုရားဗလံဖရကဟောလာရေးပလားသနာဘကုန်ဟမ်ဒီစီရာစီကဘုရားဗလံဖရကအဆိုင်မဖရကလို့ပြောသလားဟမ်ဖရမသိတရားမသိစင်ကမသိဘုရားဗလားဆိုင်မဆုဒမိဖဆလကဝဲငါတို့ဘုရားဗလားနဲ့ဟမ်ဟိုရခိုင်သားပြောင်းမနေငါတို့မဝဲစင်သားသူရမလာထက်ကဘုဘုလားနဲ့အောင်ဘုရားခန္ဓာရီဆိုင်ဆိုင်ရဲ့ဇီရိုဘာမှမသိတရားမသိသင်္ခါရီဥစီဟုတ်ဒီမဟုတ်ဒီမဟုတ်ဘောအေမရနဲ့ဆိုင်ဆီလိုက်တဲ့ကောင်ကမတော်အခုဖုန်ကြီးပေါ်ထားတဲ့အမရနဲ့ပင်ဝဲညံကိုဆိုင်ဆီလိုက်ဘုဒ္ဓဘာသာအဆိုင်ဆံလည်းဥရှိဘူးလေဘယ်လိုအေမရရှင်နဲ့ဆိုင်ဆီဖို့တဲ့ကောင်မတော်ဆိုရေရေထောပြန်တယ်ဒီမှာဖရီနိုင်မှာပေါ့သူကိုဒီကေအရာအာနောက်တစ်ပတ်ဆိုတော့အာနောက်တစ်ဆင်းကဘယ်လောက်လားလောက်ပါနဲ့ဟမ်လောက်လို့မရနဲ့မဝတော့ရှိဒီမှာကိုကခေခင်ကြာကြာနဲ့သွားပြီးထက်ကအလိမ်မခံရပြတော့ကတော့မတော်ဘုဒ္ဓသာဟမ်တောင်းပါဗျာဆင်းနေကြော်ပါဗျာဆင်းနေကြော်ဗျာရေတင်းတော့တရားဝေတောင်းပါဗျာအဲလေးပဲရှိသေးနေလေးပဲချိန်ပါသေးလားလာတခါမှာတော့မနောက်မဆုပ်ခဲ့ခဲ့ဖုန်ကလည်းအဘဘာနဲ့ဟောပိညူတော်ကမတော်စီအောင်စီအောင်စီအောင်မစီလို့မရချအခေခေကောက်စင်းရဖို့နဲ့တင်းတော့တင်းလိုက်ပြီအီဓမ္မကရာတေသနာကိုနာကရလိုက်ကဘောတော်ဓမ္မပေါ့သူတော်ကောင်းတို့သည်ကိုစိတ်နှပြာကျမ်းမာချမ်းသာလန်းဗြဟ္မလိုင်ကရပရိလျာပရိသန်လေဝနာသေရဒုက္ခပြုဆောသောသန္တာဝတ်ဆွန်ရင်မလွယ်မရရမမရဏိဘံကိုမညံဖူညံရအရှိန်မကရာကိုယ်စီကိုငါမြတ်မောက်ပြုနိုင်ကြပါစေသတိသာဓုသာဓုသာဓုဝါဘရာ